အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့ခရူမဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇာတ်လမ်းစာတော်ထိုးမှုနဲ့တာမင်းလူတို့ကအမေတစ်ခုသားတစ်ခုနဲ့ဘသူမှအပေါ်မပါပဲဘဝကိုရုန်းကန်နေရတာအနေထားတစ်ခုရှိပေမဲ့တော်ထိုးမှုကသူသားကိုအလိုမလိုက်ဘူးအလိုမလိုက်လဲသူသားကတော့အေးစေပါဒီဘော်ဒီပန်ဦးနှိုးမြတ်စုရှိတော့ကာရစီနဲ့နေရာဆောင်အောင်ရှောက်တီးကြတာအစားအသောက်တွေပြောတာပါအဲ့ဒါဟိုနာတီးလိုက်ဒီနာတီးလိုက်လို့ရင်ကြားတယ်သူကားဆုပ်ကထဖောက်တော့ဦးနှိုးမြတ်စုနဲ့မိတ်တွေအပြတ်ကုန်ရောအဲ့တော့ငနေလေညင်းညင်းနဲ့အိမ်ပြန်လာပြီသူအမေကိုအကန့်လေးပြောတော့အဖွာကြီးလေတငယ်ချင်းရှေ့ဆိုတော့ရှက်ပြီးကားသစ်ဝယ်ပြီးမှဆိုတာနဲ့တာမီနီယောပွဲသားလမ်းဒိုးချလာတာဦးမင်းဟင်းကပွဲစားအမသူပြတဲ့ကားကလည်းအလားသာဆိုတော့အထီတွေ့မာတဲ့မင်းလူလဲကျွေတဲ့တို့ချွန်ချွန်လို့တော့မဖြစ်ရသေးဘူးကားတွေကအသုံးဆွဲဆောင်ပြီးအတင်းတွေမောင်းသလိုလိုမမောင်းသလိုတွေနဲ့ဝူဝဲဝဲပတ်ထုတ်လိုက်တာမယူမနေရတဲ့ဖြစ်ပြီးအိမ်ပါချလာရောဟိုပါပြီးတော့ကားထဲမှာတရေမပါပါလာတော့ပုံမှန်ပြီးတဲ့ကားတွေဖြစ်ပြီးတခိုးပါကတ်လို့ပြရဘူးအသဘုံဟွန်းတွေထားတည်တော့မင်းလူလဲဒီကားကိုတော်တော်ဆွဲလာသွားတယ်အလိုနဲ့ကားတစ်လေးကိုရေးစေပြီးတော့စိတ်ကောက်နေတဲ့ဦးနှိုးမြတ်စုနဲ့အရင်လိုနေရာဆုံးရှောက်တီးဖို့ထွက်ချလာတာဟိုပါကားကဦးနှိုးမြတ်စုအတက်မခံဘူးသူပါသူရှေတိုးနောက်ဆုတ်တွေဖြစ်နေတော့ဦးနှိုးမြတ်စုတို့ချော်လဲပြီးပြဲကုန်ရောဒူးတွေပြောပါတယ်အဲ့တော့အပြောကနေအပြဲတွေဖြစ်ပြီးမင်းလူလဲစိတ်ညစ်တာနဲ့သူငယ်ချင်းရဲကင်ကိုရင်ဖွဲ့တာရဲကင်ကလည်းမအားတော့ချက်ချင်းပြန်သွားတာနဲ့ငနေလေတယောက်တည်းတီးထုံလိုက်တာဆိုင်ကတော့နှင်းလွှတ်ရတယ်အဲ့ဒါကားပေါ်ရောက်တော့လေအိပ်ပြောသွားတာတော်သေးတယ်ကားကနောက်ဆုံးပေါ်တဲရဲကဆိုတော့အော်တိုတွေမောင်းပြီးအိမ်လိုက်ပို့လို့မိုးလင်းတော့ငနေအံ့ဩနေတယ်အဲ့ဒါနဲ့မဟုတ်သေးဘူးလို့တယုတ်ဆေးဘူးလို့လုပ်ပြီးညာချမမူဝဲတဲ့မူးကြီးအောင်ဆောင်ပြီးကားကိုဆန်တတာကားကအဟုတ်သူပါသူအော်တိုတွေမောင်းပြီးကားပေါ်မှာဂျမမတယောက်ပါတွေ့တော့ငနေလေဒါမျိုးတော့သူ့ကိုလာမဆန်းနဲ့ဆိုပြီးမြေပေးမှာမီးလာရှို့တာနောက်ဆုံးတဲရဲမှလည်းကိုထင်းပြလိုက်တော့ကိုမှချက်ဆိုင်တီးတယ်ပြီးတော့ဝါတာရှိနော့နာမယေဝါပူချောတော့ပါတော့ပြီဂျပန်လိုနားလဲရင်မြန်မာလိုပါပြောတတ်တယ်ဆိုပြီးသူရဲ့ဖြစ်ချောင်းကုန်စင်ပြောပြတာသူကမြန်မာချင်းနဲ့နေဟွန်ချင်းဂျင်းနေချင်းရောထတာနေတာကတော့ဂျပန်မှာဆိုတော့ဂျပန်မှာပဲဒီကားလေးကိုဝင်းနေလက်ဆောင်ရတာနဲ့ခိန်းထဲမှာပဲမောင်းသလိုဆွတ်မောင်းပြတာတိုက်ချီတွေဖြစ်ပြီးသူလည်းမသာပေါ်သွားရောအဲ့ဒါအဲတိုက်ချီကဘယ်ပွဲစိုးလက်ချက်နဲ့မြန်မာပြည်ရောက်ချလာတယ်မသိဘူးသူပါပါချလာတာဆိုပြီးပြောပြတော့အကုန်ရှုပ်ကုန်ရောဟိုမှာအလုံးနဲ့ငနေလေဂျပန်မြန်မာသရဲနဲ့အဖွဲကြပြီးအိမ်မော်တော်တမအိတ်တော်ဘူးကားထဲမှာပဲမိုးလေးမိုးချုပ်ဆိုတော့သူမေတော်ထိုးမှုတော့မသိငါတော့ဘူးအလိုပဲဦးနှိုးမြတ်စုကလည်းကားနဲ့သူဘသူ့ရွေးမလဲတွေဖြစ်တော့မင်းလူလဲအငွေးနဲ့အတွေ့ဆိုတော့အတွေ့ပဲဦးစားပေးပြီးကံတော်ကြီးရဲ့သွားဖူတာပူးလို့တော့မဝသည်ဘူးကားကတဝင်းလေးတိုးပြီးလိမ့်ငါလိမ့်ငါတွေဖြစ်လို့ကားနဲ့ရန်သွားဖြစ်ရသေးတယ်အဲ့ဒါနဲ့ဦးနှိုးမြတ်စုလည်းတယောက်ခမတော်ထိုးမှုကိုအထူးစားတွေပြောပြတော်ထိုးမှုကလည်းသူလဲထူးစားနေတာနဲ့မထူးတော့ဘူးဆိုပြီးရုံးမြတ်သူတွေလို့ပို့ပေးရင်ဆရာလုံးလုံးကိုခေါ်ချလာတာလုံးလုံးအနေထားနဲ့လည်းမရဘူးဟိုကပို့ထုတ်တော့လုံးလုံးလဲဖြေးရတာပဲအဲ့ဒါနဲ့ဗမာလိုမရရင်ဂျပန်လိုထပ်တီးမယ်ဆိုပြီးဂျပန်ဆရာနဲ့ဘာဖြစ်တယ်ညာဖြစ်တယ်ကိုးစားမှတ်တွေလုံးလဲမရဘူးတကားတွေပါတပြားများလောက်ပြီးလိုက်တော့ဂျပန်ဆရာလဲပြေးရပြန်လာပဲအလုံးနဲ့ကာမလို့လို့ဦးနှိုးမြတ်စုနဲ့မင်းလူလဲပြန်ကာမကိုလဲမင်းလူကခီမိုချီအီတွေဖြစ်နေတော့ဘာဆက်လို့အောင်မသိတာနဲ့ရဲကင်းနဲ့တိုင်မင်းသားရဲကင်းကတော့သူကောင်းရောင်မွေရအောင်အရင်အလုပ်ပေးပြီးရေစက်တို့မော်တာတို့ရှိရင်တော့တန်တရာတကွေ့ကွေ့မှာတီးရမှာပါဆိုတော့ငနေနဲ့အားပါပြီးကာမကိုရွှေတကုံဖျားဖူခိုင်းပြီးနာချပြီးတော့ဖုံကြီးတွေပါပင်ပြီးကုစုပြုပစ်လိုက်တာချက်ချင်းကြော်ပဲအဲကနေ18နှစ်ကြာသွားတော့ရဲကင်းပြောသလိုပဲတီးရကန်ကြုံရင်တီးကိုတီးရတော့ကာမကဆိုက်ဆိုင်မြိုင်မြိုင်မင်းလူစီပြန်လာပြီးအသက်သက်ဆုံးတီးထုတ်သွားရင်ပြီးဆုံးသွားပြီးပေးချင်တဲ့ message ကတော့တီးရကန်ကြုံရင်ကားနဲ့တော့တီးရတယ်ဆိုတာပါပဲဟုတ်ပါအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ